Name Story ကိုအပြည့်အနာဆင်နေကြတဲ့ပိတ်သက်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးတော့မယ့်ဇလန်လေးကတော့စာရင်းသူမော်အီဂရီရေးသားထားတဲ့ပန်းနွယ်ရဲ့လိပ်ပြာခြံတန်းဆိုတဲ့ဇလန်ပထမပိုင်းကိုကျွန်တော်နေလင်းကတင်ဆက်ပေးခြင်းပါပဲဟုတ်ကဲ့ဇလန်လေးမစတင်ခင်တော့ကျွန်တော်တို့ရဲ့ Name Story Channel ကနေအခုလိုဖြစ်ရဆန်တဲ့ခမီယာဇလန်တွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအစ်တင်တိုင်းမှာအသိရှိရဖို့အတွက်လည်းဘီနာကအမှုတီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာအမောင်တို့ကတော့ မြေယူတစ်ချောင်းမှာလွမ်းခြုံသာပြုတ်နေပြီမြေရေပြင်တစ်ခုလုံးကအမောင်ဝဲယုံလွှာကြီးကလည်းလွမ်းခြုံထားပြီမြေရောင်လှိုင်းချက်ခုလေးတွေကညင်သာစွာကန်းကိုရိုက်ပုတ်နေပါတယ်တိတ်မကြခင်မှာတော့မြေရဲ့နောက်ဖက်စီကနေနေလုံးကြီးကအနောက်ကျွန်းကိုအနောက်ဝရကျွန်းကိုငုံရှိုးသွားတာကြောင့်အမောင်ဝိုးတဝါလေးတဲမှာတော့ကျဲွင့်ကျဲစာလေးတွေကထွက်ပေါ်မလာသေးပါဘူးဒါကြောင့်လည်းမြေကန်းတဝိုင်းမှာနေသိအနီးမှာတော့မောင်ယီဝိုးတဝါတန်းနေစဲပါမြေပြင်မှာတော့ပင်လေဘက်စီကနေပြန်လာကြတဲ့ ငါ့လေတမန်တွေကိုတော့ဒဇီးစားနှစည်းစားမြင်တွေ့နေရပြီးအဲဒီတမန်လေးတွေစီမှတခါတရံဆိုရင်တော့အတန်ခွေးကြီးနဲ့အိုတန်ကလှိနာဝါးစည်းပါလို့ဆိုတဲ့အတွက်တချင်းတစ်ပိုက်တစားကလည်းလွင်းပြန်လို့လာခဲ့ပါ යි ။လှိစင်းတစ်ခုလုံးကတပြေးပြေးနဲ့အမောင်ဝိယုံကအထူသေးစွာလွမ်းချုံလာပြီးတော့ဦးကောင်းသားလည်းရက်ထဲမှရှိတဲ့မိတည်နေပြီဖြစ်တဲ့ဖဖြူစေးပေါ်လေးကြီးကိုကပုံးစားလေးကမိကြည့်ကြီးကိုနှိုက်ပြီးတော့မိတို့လိုက်ပါတယ်။ဒီလိုနဲ့ဆေးလေးကိုမိတို့ပြီးတော့၃၄ခိုင်လောက်ရှိုက်ပြီးတဲ့အချိန်မှာတော့ သောသောကမြစ်ပြင်ကိုငေးမောပြီးကရင်ချင်နေတဲ့စိတ်ကပြေပြောက်သွားပါလေ။ှလေစိမ့်မှာတော့သူ့ရဲ့လေတစင်းသာရှိပါလေ။ကြံနေတဲ့လေတမားပိုက်ထွေးနဲ့မောင်ဘိုလုံးတို့ကလည်းနေညူတွေကလေပြိုပြီးတော့လှေသိမ့်ပြီးတော့ပြန်သွားကြပါပြီ။သူတို့တရွေကတော့ဘေသောအခါမှာမိုးချုပ်အောင်တာမန်မဆွဲပါဘူး။ဥကောင်းသားကတော့ှလေစိမ့်နဲ့အိမ်ကလည်းတိတ်မဝေးတာကြောင့်ညာဦးပိုင်းတစ်ခါတလေတစ်ပတ်ကန်းကိုအေးပေါ်သွားလာတဲ့သူတွေရှိပြီးတာမန်ခက်တာကလည်းမိုးချုပ်တာကြောင့်တင်းနေတဲ့ဘိုးရတဲ့တာကြောင့် အတောင်လေးနဲ့မှပဲလှေသိမ်းချက်ပါလေသူတို့လိုကျုံမဲနေများတမန်ခက်သမားတယောက်ဖို့ကတော့ဝရိယကပဲမကုန်မခံနိုင်တဲ့တမင်အိုကြီးတခုဖြစ်ခဲ့ပါလေဦးကောင်းသားလေးဆေးလှိတ်ကိုရဲနေအောင်ဖြောင်းလိုက်ပြီးတော့กระโดซေးလီယုံလေးတဲကနေတာလန်ယိုးဘော်ကိုတစ်ချက်လှမ်းပြီးတော့ကြိလိုက်ပါလေထစ်ခင်းနေပဲသူစိတ်တွေကလှုပ်ရှားသွားပါတယ်ဘာကြောင့်လဲဆိုတော့သူ့ရဲ့ရှိတူတူတည့်တည့်မှာတော့တာယိုးကုန်းဘော်ကနေဝိုးတော်ဝှတ်ဆ ᅡ ပြူပြီးဖြစ်တဲ့ကြဲယောင်လေးရဲ့အောင်မှာခတ်တုတ်တုတ်ရှောင်းလန်းလာတဲ့ အရေးတရာန်တစ်ခုကိုသူမြင်တွေ့လိုက်တာကြောင့်ပါဒီလိုအချိန်မျိုးမှာတော့တခုသေးသောกระโดစိတ်ရှိရာကိုတာယိုလန်တိုင်လျှောက်လန်းလာတဲ့သူကမျိုးဘက်ကန်းကိုကူဖို့ရော်ဒီယော်ကခီးတယ်ကလဲပြီးဘသူမှမဖြစ်နိုင်ဘူးဆိုပြီးတော့အတွေ့အုံရဥကောင်းတာတိနေပါလေဥကောင်းတာတို့ရဲ့ရွာကတော့မြေကန်နဘေးမှာတည်ရှိတဲ့ချောင်းဥရွာဖြစ်ပြီးတခြား5-6ရွာမှာကရွာဆက်တီရှိနေပါအဲ့ဒီရွာဆက်တီကတော့ပင်လယ်ဘက်ကိုတစားတစားနှီးသွားတာကြောင့်ချောင်းဥရွာနဲ့နီးတဲ့ရွာတွေကတော့တစ်ဖက်မျိုးဘက်ကန်းသွာခြင်း ဒီလီစိတ်ကိုပဲအာကိုရပါတယ်။ဒါကြောင့်လေအချိန်မဲအခါမဲဘသူမဆိုမျိုးဘကံကိုဂူးချင်ရင်တော့ဥကောင်းတာကိုပဲအာကိုခဲရပါ යි ။ဥကောင်းတာကမလန်းမကဲငုံရောက်ရှိလာတဲ့မေမဲအရေးတရာံကိုထက်ပြီးတော့လှမ်းကြည့်လိုက်တဲ့အခါမှာတော့လီတဲမှာယူလျားနေတဲ့သပင်းနေကြောင့်မိင်္ဂလီတယောက်မှန်တိလိုက်ပါ යි ။အမှတ်မထင်စိတ်ကလှုပ်ရှားသွားပါတယ်။ဥကောင်းတာကလည်းတသိတရေဝိညာဉ်တွေပရလောကသားတွေကိုကြောက်လန့်သူမဟုတ်အချိန်ကလည်းည9နာရီကျော်နေပါပြီ။ မြုပ်ကတော့ညာရင်ညတာခီးသွားတဲ့သူတွေကမြားတော်အဖင့်ယောက်ကြားတွေပါအမျိုးသမီးတွေဆိုရင်တော့အဖေါ်ပါလာတတ်ပါလေဒါပေမဲ့အခုမင်းကလေးကတော့တယောက်တည်းပါခြေစိန်နောင်းကိုရောက်တဲ့အခါမှာတော့မင်းကလေးကရုတ်ရဲတော်တန်လှပါပီးငွေရွယ်ချုံမုံမှန်တူတိလိုက်ပါလေမင်းကလေးကလေယုံတင်းမထိုင်နေတဲ့ဦးကောင်းသားကိုမြင်တွေ့တဲ့အခါမှာတော့ခက်သွက်သွက်ခြေလင်းနဲ့တဲတဲကိုဝင်လာပြီးဦးကြီးဦးကြီးကဂရုသမလားအေးခွဲ့မင်းကလေးကဟိုဘကန်းကိုသွားမလို့လား ရအောင်နဲ့နေပြီနော်ဟုတ်ဟုတ်ပါတယ်ရှင့်ကျမမျိုးအရေးကြီးတကြီးသွားမှမလို့ပါဥကောင်းတာကစာနာစိမ့်နေပြောလိုက်ပြီမြင်ကလေးရဲ့အဝဲစားတွေကတော့တစ်လွင်တောက်ပခြင်းမရှိပါဘူးကဲကဲဒါဆိုလဲလေဘော်တက်လီဥကောင်းတာရဲ့စကားကြောင့်မြင်ကလေးကလှည်တဲ့ကိုခတ်တက်တက်ဆင်းသွားပြီးဥကောင်းတာလဲနောက်ကနေလိုက်ပြီးဆင်းခဲ့ပါတယ်မြင်ကလေးကစိတ်လုံးနေပုံခြောက်ရင်တော့မျိုးဘကံကိုကုရောက်မဲ့ကိစ္စကအရေးကြီးမှန်အတွဲကြုံညာတိနေတဲ့ဥကောင်းတာကလှေဝဲနဲ့ကိုရောက်တဲ့အခါမှာတော့ လျှော်တက်ကိုခြင်လိုက်ပါလေ။အိုကောင်းတာလေ၊လှေကိုလော်ပြီးတော့ထွက်လိုက်ပါလေ။လှေလေးကစိတ်ကန်းကနေငိမ့်ငိမ့်တွေထွက်ခွာသွားပြီးတော့မြေရေပြင်မှာလှိုင်းတွေမရှိတာကြောင့်ငြိမ်သက်လို့နေခဲ့ပါလေ။ရုပ်ရည်တော်ချောမောလှပါပေမဲ့ကြယ်ရောင်ရဲ့အောက်မှာပဲညှိုးနွမ်းအောင်နေတဲ့ပုံကိုတော့မျက်နာမှာမြင်တွေ့နေရပါလေ။ဒါနဲ့မိန်းကလေးကဘေဝါကလည်းကွဲ့။"ချစ်၊ချမဟိုဘက်လမုကုံးရွာပါရှင့်။"လမုကုံးရွာ?"ဟုတ်၊ဟုတ်ကဲ့။" မင်းကလေးကတော့ညှိုးရှောင်းတဲ့လေတံတူတူလေးနဲ့ဖြဖြလေးပဲဖြေခဲ့ပါလေ။ဦးကောင်းသားကလမုကုံးရွာကိုမကြားဘူးပါ우။ပင်လယ်ဘက်ကလာလို့တွေ့လိုက်မိပါလေ။ဟိုဒီရသမီးနေတာကလမုကုံးရွာ။ဦးကြီးကဒီမှာနေတာကြာပြီကို။သမီးပြောတဲ့ရွာကိုတော့မကြားဘူးပါ우။လမုကုံးရွာကဒီချောင်းရဲ့တောင်နေရွာချာမှရှိပါတယ်။ရှင်းအောင်ပြောရရင်ကျမညမလေးသေးတယ်ကြားလို့ကျမလာကြည့်တာ။အခုတော့အချိန်နောက်ကျလို့ဦးကြီးကတော့လေကိုငှားစီရတာပါ။ ဟွଁ။ဦးကောင်းသားရဲ့စိတ်ထဲမှာစွဲစွဲဝါဖြစ်သွားတယ်လို့အံဩမိသွားပါရဲ့။ညီမတေလို့အဖို့မပါတယောက်ချင်းမျိုးပကံကိုကူးလောက်အောင်ဘာပြဒနာများရှိနေလဲဆိုပြီးတော့စိတ်ထဲမှာလည်းသိကျင်လာခဲ့ပါရဲ့။တမီးရဲ့ညီမကဘလို့ဒေတာလဲကွ။သူ့အောင်ကြအရက်သမားဘာထွားနှိမ့်ဆက်လို့ဒေတာကန့်ဆိုးရှာပါရဲ့။ပြောရင်းနဲ့မျက်ရည်တွေကစီးကျလာပြီးမျက်နှာမှာလည်းညီမဖြစ်သူတွေယူကျုံမရဖြစ်နေတဲ့ပုံမှာမိန်းကလေးကစိတ်မကောင်းဖြစ်မှဆိုရအောင်ချက်ပြီးတော့မမေးတော့ပဲ။ မကြခင်ပါပဲတဖက်ကန်းကိုယောက်လာပါ යි ကျေးစုတမာတဲ့ဦးကြီးရဲ့မေမေပြိုလေးကဦးကောင်းသားကိုနှုတ်ဆက်ပြီးတော့ကဲမော့ကိုလှန်တက်သွားခဲ့ပါ යි ဦးကောင်းသားလည်းလှေဦးကိုပြန်လှည့်လာရင်းနဲ့နှကောင်ထဲမှာပေါ့ရဲ့အနံ့ကိုရှားတာကြောင့်ဘယ်ဟာပုတ်နေမှလဲငှစိများထင်းနေတာလားဒီလူကိုတွေးပြီးတော့လှေကိုကရိုးလေးတွေစိတ်ကိုယောက်အောင်အသာလော်ခက်လိုက်ပါ යි တခါတလေတော့မြေချောင်းထဲမှာတိရိစ္ဆာန်အပုတ်ကောင်းနေမျောပါလာတဲ့ပြီးတော့ဒီလူကိုတွေ့ကြုံရှားရက်ပါ යි ဘာမိမဲ့အခုတွေ့ရတဲ့အပေါင်းအဖက်ကြီးကတော့အလွန်ကိုဆိုးဝါးလှပြီးတတော်တော်နဲ့နှခေါဝါးကလည်းမပြေခဲ့ပါဘူးဦးကောင်းသားလေးအတွေးစားကိုဖျက်လိုက်ပြီးတော့กระรุလိမျောလိစိတ်ကိုရောင်းအောင်မဲကျုံမီရောလော်ခက်နေမိပါလေအလင်းအောင်ကအာယုံဥမှုမပြုတ်တပြုတ်လင်းစက်ကရှိနေပြီးกระรุလိစိလေးပဝင်းရှင်တစ်ခုလုံးကတချို့နေရာတွေကအမောင်ကြီးတို့မပြေသေးပါဘူးမြို့ဦးကြီးကောင်းသားဦးကြီးကောင်းသားဟေးဘာလုပ်လဲကွာစောစောသေးသေးတိတ်ရဲ့ရှိကနေကျဲလောင်စွာခေါ်လိုက်တဲ့အတန်းကြောင့် နကိုလေးကအဲအိဆက်တဲ့ဥကောင်းသားလေးဖြက်ခနေနိုးသွားပါလေကျွန်တော်ပါဗျဥကြီးကောင်းသားရဩအေးတာရင်လားကွာဘယ်နဲ့ကွာမိုးတော်ကောင်းကောင်းမလင်းသေးဘူးဘာလဲကွာမင်းမျိုးဘကံကိုကူးမလို့လားဟာဘယ်ကကူးရမှာလဲဥကြီးရကျွန်တော်ဥကြီးရဲ့လေးကိုလာင້າရတာဗျဟိုကိစားနေဗျာဟိုကိစားဩအေးတိบီတိပီတာရင်ကစကားကိုအေးမရှိအပြားမရှိပြောမိမဲဟိုကိစားဆိုတဲ့စကားကြောင့်ဥကောင်းသားကအနေငယ်ရိတ်ဆာမိသွားပါလေ အဲ premises, ့ဒီကိစ္စကတော့မသာအောင်ကိစ္စကလွဲပြီးဘာမှမဖြစ်နိုင်ပါဘူး။ဒါနဲ့အတားတွေကယွာတွေကဘသူများဘာဖြစ်လို့တုန်းကွာ။ညတော့ကဘာတမ်းမှလည်းမကြားမိပါဘူး။ဒါအူကြီးကလည်းနမေးမရှိနမမရှိပြ။ကိစ္စကကြောက်တူယွာကမဟုတ်ဘူးပြ။တခြားယွာကအဲ့ဒါနေချင်းတုတ်တံကိုတဂျိုကျင်လို့ဆိုလို့ကျွန်တော်ကအူကြီးရဲ့လက်ကိုဂျိုနေပြီးတော့ ng ားလာတာ။ယော့ဒီမှာလိင်ငားကပက်ဆန်။ဟာမင်းကလေပက်ဆန်ယူလာတော့ဟုတ်ပါပြီကွာ။ငါတခါတည်းလိုက်ခရရမှာလားကွာ။ ကျွာကဝေးလာနင်းနေတော့ဝေးတယ်ဗျဟိုဒါပေမဲ့ရေစုံဆိုတော့မြန်မာလေးဗျလမုကုံးရွာလေးဗျကျွန်တော်တငယ်ချင်းရဲ့ဇနီးပါဗျသူကရောဟဏဲဆိုတော့ချက်ချင်းအချင်းတုံတန်ပုတ်ကျင်တာအဲ့အဲ့ဒါဦးကြီးရဲ့လေးကိုလာငားတာလမုကုံးရွာဆိုတဲ့နယ်မြေကိုဦးကောင်းသားရဲ့နားထဲမှာမှမိသွားရင်နေနောက်တော့မှညာတုံးကပတ်စံမပြေးပဲသွားတဲ့မိန်းကလေးကိုအမေရောက်မိသွားပါတယ်မိန်းကလေးကလည်း"သမားကူသမားလမုကုံးရွာရဲ့သမားပါသွားရင်မရဘူး"လို့ပြောခဲ့တာပါ ဟို ايه ဒါဆိုလေခဏဆောင်ွားငါလိုက်ခင်မင်းဒီလိုနဲ့လေဘော်ကိုတာရင်တက်ပြီးတာနဲ့ဦးကောင်းသားလဲသိကျင်စိတ်ကိုမအောင်နိုင်တော့တဲ့ပုံနဲ့နေဘော်ဦးတာရင်ရမင်းပြောတဲ့လူမှုကုန်းရွာဆိုတာငါလဲမကြောက်ဘူးပါဘူးကွာ။နောက်ပြီးအခုမင်းသွားတဲ့တငဲချင်းကမယားဆိုတာဘာတူလဲကွာ။အော်ကျွန်တော်တငဲချင်းကဗါထွားရတဲ့အခုတည်သွားတာကသူမယားစားနှုတ်ပေါ်ဦးကြီးရအသက်ကငငယ်ပဲရှိသေးတာ ਆ ဗျ။ဟေး နေမောင်ဦးကြီးကလှနှုတ်ကိုတီးလိုလား။ "तू က간ซိုးပါလေဗျာ။ဘာတော်ရဲ့ဆူးချိုးကိုမနေခံသွားရလားဗျ။"နောက်ဆုံးဘာတော်အရက်တော့နှိမ့်ဆက်တဲ့ဂျန်ကိုမခံနိုင်လို့တီးတာ။လှနှုတ်ကမြို့ပေါ်မှာ"သူမိဘတွေကစားနိုင်တော့နိုင်င်းဗျ။""နေနေသံောင်ကလှနှုတ်မှအမားတယောက်ရှိတယ်မလား။အဲ့ဒါတော့တေးချာမတည်ဘူးဗျ။မြို့မှာတော့ရှိမလားမတည်ဘူး။ဘာလို့လဲ။"ဦးကောင်းသာလဲတာရင်ရဲ့အမေကောင်မဖြစ်ပဲနဲ့ညီပြီးတော့နေလိုက်ပါလေ။ တူ냐ကမြို့ဘက်ကန်းကိုလိုက်ပေါ်တာလှာနူလားသူ့ရဲ့အမလားစိတ်ထဲမှာတွေးဝေသွားပါလေလှာနူဆိုရင်လေတည်နေတဲ့သူ့ရဲ့အမအွဲ့ဆိုရင်လေအချိန်မတော်မြို့ကိုချက်ချင်းကူးမမဟုတ်ပါဘူးဘယ်လိုနှားလဲရမှန်းမသိပါဘူးဦးကောင်းသားရဲ့အတိညာနဲ့မှာတော့မင်းညနှောင်းကအပုံနဲ့ကြီးကပြန်လည်အမှတ်ရလာပါတယ်ဒါပေမဲ့ဒါရင်ကိုတော့မပြောပြဖြစ်ပါဘူးညော်ထဲမှာရှိတဲ့ကရိုးသမားတွေကတော့ဒီလိုလေးပေါ်မှာအလောင်းတင်တာကိုနမိမကောင်းမှုလို့ယူဆပြီးတော့ပတ်စံအခါချင်းဝေးဘလောက်ပြေးပြီး လိုက်ပြီးတော့မပုတ်ပါဘူးဒီခါမှာတော့ဂျော်နီချိုးဆက်ကတစည်းတည်းတော့အာသူဘပုတ်လီကတော့ဥကောင်းตาရဲ့တူဦးတီတော်တယောက်ပါသူတို့ဂျော်တွေကတောက်တန်တစားပြင်ကိုဂျော်ရဲ့နောက်ဖက်မှာထားရှိပြီးတော့တချို့တော့တောက်တန်တင်းဆိုင်တွေကဂျော်ပြင်အတော်လှမ်းလှမ်းချောင်းမြောင်းတွေနဲ့တော်စက်မှပြုတ်လုထားပါရဲ့အခုလမုကုံဂျော်ကတော့ဂျော်တဲ့ဂျော်ငယ်ဖြစ်ပြီးတောက်တန်တစားပြင်တင်းဆိုင်ကုန်းဆိုပြီးမရှိတာကြောင့်ချောင်းဦးတောက်တန်ကိုမြင်မြုပ်တချို့ဖို့အတွက်ဥကောင်းตาကိုလာပြီးတော့ခေါ်ဆောင်ခဲ့တာပါ ဦးကောင်းသားအဖကတော့ငွေကြီးတာရမယ်ဆိုတော့မတာပဲဖြစ်ဖြစ်အလောင်းပဲဖြစ်ဖြစ်လိုက်ပြီးတော့ပူပေးမိမှာပါအခုတာရင်ပြီးတဲ့ငွေကလေသူ့ရဲ့တနေ့တာကရိုးကူးကငွေပါအချိန်ကြာသိပြီးတော့မကြပါဘူးတကယ်တော့အခုသူဆိုတာကယူတဲ့ရင်ရတယ်လို့ဦးကောင်းသားကတတိချယုံကြည်ထားသူပါသူလောက်ကိုင်နေတဲ့အလောက်ကကရိုးခတ်တဲ့သွားလူသူတွေကိုလိုရာလိုက်ပို့ပေးရတဲ့ကရိုးသမားပါနောက်ပြီးသူ့ရဲ့လေကရိုးရိုးတမန်လေးမဟုတ်ပဲပါညာသွားရတတ်တတ်ပါလား သူကပဲလူတွေသူတွေအပြောစကားကိုအယုံကြည်မရှိတာလားမသိပါဘူး။သူ့ရဲ့လေကတော့မသာအလောင်းတင်တာကများပါရင်။ဘာကြောင့်လဲဆိုတော့သူ့ရဲ့ကရုလေတမှန်တစည်းလုံးကတိစောက်ထားတဲ့တိတွေပြင်းနေကြတော့သူများတွေလိုဝဲယူထားတာမဟုတ်ပဲ။ဦးကောင်းသားကလှေတစည်းဝဲယူရလောက်အောင်ငွေကြီးပိုင်ဆိုင်မှုလည်းမရှိပါဘူး။ရော်နေချိုးစက်ကတုန်ထန်တင်းတိုင်းကဇရေပြက်တွေကလူတွေအလောင်းထဲတဲ့ပြင်ခေါင်းနေနဲ့ဖားဆက်ထီးပြီးတော့ပြုတ်လုထားတဲ့လေပါ။အရှင်းဆုံးပြောရရင်တော့သူ့ရဲ့လေတစည်းလုံးက တင်ញိုင်းကရရတဲ့အခောင်းနေနဲ့ပြုတ်လုထားခဲ့တာပါ။ဒါကြောင့်လေသူရဲလီကအမတ်မတင်ရွာနီးချုံဆက်တွေကမတာလောင်းနေတင်အာသူဘလီဖြစ်သွားခဲ့ပါ යි ။သူရဲလီလေးမှာတော့မကောင်းဆိုးဝါး नाना ဘဝတွေကတွေ့ခဲ့နေလားဆိုပြီးမစီမဆိုင်ဥကောင်းတာတယောက်တွေးမိပါလေ။မကြာမီမှာတော့တာရင်ရဲ့လန်ညုံမှုအတိုင်းပဲချောင်းယိုလီတုံးကိုဖျက်ပြီးမှာတော့ရမှုကုံးဆိုတဲ့တေလင်း50လုံးမကရှိတဲ့ရွာလေးရဲ့ထိတ်ကိုလှိကက်မိသွားပါလေ။တိတ်မကြခင်မှာတော့လူ3လျှောက်နေတဲ့အတူပဲ ဖြာလေးနဲ့ပတ်ထားတဲ့အလောင်းကိုထမ်းပြီးတော့ယူလာပါရင်ဥဒရင်းရဲ့နောက်ကလိုက်လာတဲ့သူတွေလဲမူးနေကြတဲ့ပုံနဲ့ခြေလန်းတွေကတငိမ့်တငိမ့်ပါအလောင်းကိုပတ်ထားတဲ့အဝတ်တွေကတော့ဆုတ်ပြတ်တတ်နေပြီးတော့အသူဘရဲ့အလောင်းကိုယ်တော်မလုံမချုံဖြစ်နေပါတယ်တာရင်ရဲ့နောက်ကလူတယောက်ကတော့ဖြာလေးကိုတငိမ့်တငိမ့်ထမ်းလာတာဖြစ်ပြီးတော့တာရင်ကလေးဘော်ကိုအရင်တက်လိုက်ပြီး"ကဲဘာလို့ပြေးပြေးပြေးအလောင်းအောင်ကြီးငါ့ကိုဘေးကွာ"ဦးကြီး"ဟွာကုစားမအောင်ဖြာကျွန်တော်" ပြာကပြာပိုင်းဆုပ်လေးဖြစ်တာကြောင့်အလောင်းရဲ့မျက်နှာကိုမြင်နေရပြီးအလောင်းကလည်းဖြစ်သလိုထားပြီးတော့အနှင်းငယ်ပွာယောင်းနေပါပြီ။ဥကောင်းသားလည်းတည်ဆုံးတဲ့မိန်းကလေးရဲ့မျက်နှာကိုအမှတ်မထင်လှမ်းပြီးကြိလိုက်တော့ရင်ထဲမှာထိတ်သွားပြီးသူ့ရဲ့ခြေကိုဆီးခဲ့တဲ့မိမက်ပြူလာဆိုပြီးတော့တွေးမိမိစိတ်တဲတင်နာနေမှာပါပဲဆိုပြီးတော့ဖြီလိုက်ပါလေ။ဥကောင်းသားလည်းဒီနေ့ညတော့ဂရုစိတ်သေးကလည်းမပြန်သေးပါဘူး။အချိန်ကြာတော့မိုးချုပ်နေပြီးတော့ဂရုကူးမဲ့သူကလည်းတယောက်မှပေါ်မလာပဲ ဦးကောင်းသားရဲ့တဲရှိကဦးကောင်းသားလည်းသူ့ရဲ့တဲရှိကစေပေါ်လေးကြီးကိုမိချေရေကနေဖြွားပြီးတော့မြေပြင်ဘက်ကိုငေးပြီးတော့ကြည်နေမိပါ යි အခုဦးကောင်းသားကတော့သူ့ရဲ့ဆိုင်နေတဲ့တဲလေးကိုဖြတ်ပြီးတော့ကြိုးဆိတ်လေးမှပဲသူ့ရဲ့တဲအဖြစ်နဲ့အိမ်အဖြစ်ပြန်ပြုတ်ပြင်းပြီးနေရညပါနေထိုင်ခဲ့ပါတယ်ဒီခါကလမုကုန်းရွာကလာနှုတ်ဆိုတဲ့မင်းကြီးရဲ့အလောင်းကိုမတာအငားလိုက်ပြီးတဲ့ကရတဲ့အခါငွေတဲလေးကနေသားရုံပြန်ပြီးတော့ဆောက်လိုက်တာပါလာနှုတ်ရဲ့ယောက်ျားဘာွားဆိုတဲ့ကောင်ကတော့ ရှောင်တို့တိတ်ဆုံပြီးတလားတော်မကြသေးပါဘူး။ရွာထဲမှာရှိတဲ့နောက်တဲ့အိမ်တော်အစ်ထူလိုက်တယ်လို့တာရင်ကပြောပါရင်။ရမူကုန်းရွာဘက်ကိုတော့ဥကောင်းသားမရောက်ဖြစ်ပေမဲ့တာရင် ਨੇ ကတော့မကြခဏတွေ့ဆုံပြီးဥကောင်းသားကဘာထွားရဲ့တဲ့တဲ့င်းနေကြာနေခဲ့တာပါ။ဒီတော့မှပဲရုဒိရဲ့ရွာဆက်တာယိုဘက်စီကနေခွေးလီခွေးလင်းတကောင်ရဲ့ဆွဲဆွေ့ငင်ငင်ဥလိုက်တဲ့အတန်ကမှောင်မိုက်နေတဲ့ညယံကိုပို့ပြီးတော့ခြောက်ခြားသွားစေပါ යි ။ဥကောင်းသားလည်းရွာထိပ်ဆက်မှာရှိတဲ့ တော်ရိုးဘုတ်ကိုလှမ်းပြီးတော့ကြည့်လိုက်ပါလေလူကြီးလူหยောင်မရှိပါဘူးဒါနဲ့กระโดษိတ်เเละกเปลี่ยนแท้โกไปตวาပြီးတော့လှแยงနေမိပါれอูค้างตาลဲเติบิยอน้ำหมักันดาชิโดมาเวเหลาะลีควาเน่ปิดแคะไลโดคขุรีกาแหน่งแดตตวาดาบดีขุรีกาเลยควาอคูตโลบาผิดนิมังโกไม่ติบตอตลินหละเลยเหมาะยงซุยงซุเน่งาลีควาซาจุยยามมาเทเน่อูค้างตาลဲลีควาเน่ปิดแคะโพด้วยเลเลียวเนียากาเน่ฉาปิยอถ่ายไลโด မြင်လည်ရတဲ့မြင်ငွေကြောင့်အံဩသွားပါလေခွေးတွေဥနေခဲ့တာကတော့မပီဝိုးတော်အမောင်ရဲ့အောက်မှာလှေဆဲရှိရာကိုလှမ်းလာနေတဲ့အရေးတံတန်တစ်ခုကြောင့်ပါမြို့ဘက်ကံကိုသွားမိခီးသွားတယောက်ပဲဖြစ်မှာပါဥကောင်းသားလေးလေခွားကို깟ထားပြီးတော့မပြေခတ်တော့ပဲជីနေခြင်းကမီးတည်နေပြီဖြစ်တဲ့ဆေးလေးကိုဖြာနေမိပါတယ်ဖြေးဖြေးနီးကပ်လာတဲ့အရေးတံတန်ကကြောလဲလောက်မှရှိတဲ့တွင်ဝဲနေတဲ့သပင်ရှိရီကြောင့်မိမတစ်ယောက်မှန်တိလိုက်ပါတယ်ဥကောင်းသားရဲ့အထွေမဆုံးခင်မှာပဲ မင်းကလေးရဲ့အရှိကกระโดဆိဝါကိုရောက်ရှိလာခဲ့ပါရင်ဦးကြီးဦးကြီးအေးဘာလဲကွမျိုးဘကံကိုအကူမလို့လားလာလာလာဦးကောင်းသားကပြောရင်းနဲ့လောင်ဒီခွားကိုခါးကြပြန်ထိုးလိုက်ပြီးလှေဝင်းထဲကိုဆင်းလိုက်ပါရင်မင်းကလေးလည်းနောက်ကလိုက်လာပြီးတော့ဦးကောင်းသားကကြယ်မောင်မလေးရဲ့အောက်မှာမင်းကလေးကိုတေ့ချာကြည့်လိုက်မိပါတယ်ဟင်နင့်နင့်မင်းဦးကြီးကကျမကိုမမျက်မိသွားပြီကို ဟုတ်ပါတယ်ကျမဘာတော်ရဲ့မယာလှနှုလေဦးကြီးကတမီးကိုပဲလိုက်ပို့ပေးရမှာလေဟုတ်ပဲကံပဲလေဦးကြီးကြိရတာကျမတို့လက်နေတယ်လို့ပဲအော်မဟုတ်ပါဘူးကွလာလာလာဦးကောင်းသာလေစိတ်ကိုအတတ်နိုင်ဆုံးတင်းနေအောင်ထားပြီးတော့လှော်တက်ကိုကိုက်ပြီးတဖက်ကန်းကိုကူးလာခဲ့ပါယကန်းကိုလေထိုးလိုက်တာနဲ့မင်းကလေးကကန်းမို့ကိုပေါ်ပါးစွာတက်ပြီးတော့ပြောက်ွယ်လိုသွားပါယဦးကောင်းသာရဲ့မျက်စိရှင်းမှာပဲမင်းကလေးကဖြက်ခနဲပြောက်ွယ်သွားပြီးတော့ ဦးကောင်းသာလေမြင့်မြင့်ဒေတာဖြစ်တာကြောင့်ပို့ပြီးတော့လက်ခံရှင်ကြည်သွားပါလေဒီတုန်းမှပဲစူရွာလာတဲ့အပေါင်းအညည်တခုကဦးကောင်းသာရဲ့နေကောင်တဝိုက်ကိုရောက်ရှိလာပြီးကြက်တိန်တွေတပြက်ပြက်ထထွားခဲ့ပါလေဒါနဲ့လီကိုအမြန်လှော်လိုက်ပြီးတော့အဲဒီနေရာကနေလှော်ထွက်လိုက်တဲ့အချိန်မှာပဲဦးကောင်းသာရဲ့အနောက်ဘက်ချောင်းရည်ပြင်လေးကိုကိုင်းနေတဲ့ကုတ်ကော်ဝင်ခိုင်းချီချက်ကနေပြီးတော့လူဒီယောက်ပြုတ်ကျသွားတဲ့အတန့်ကိုကြားလိုက်ပါလေအိမ်များရဲ့ဂျီတွေကဦးကောင်းသာကိုလာရောက်ဆင်းသွားပြီမဲ့ ဦးကောင်းကလည်းလမ်းဖြတ်ပြီးတော့အထိတ်တလန်နိုးသွားပါ යි ဦးကောင်းကလည်းกระโซစိတ်သေးကနေပဝန်ညင်ကိုကမန်းကနန်ပြူးပြဲပြီးတော့ကြိလိုက်တော့လူနဲ့တူလာဆိုလို့ဘာသူမှမရှိပါဘူးဆောစောကသူ့ရဲ့တကူလုံးအေကနေထိတွေသွားတာကခြေဆက်မှရှိတဲ့လိုင်းတွေကလာပြီးတော့ရိုက်ခက်ပြီးခြေဆက်ရင်မုံတွေကထိမှန်သွားတာကြောင့်မိကနေအိပ်ပျော်သွားရခါနေလန်ပြီးတော့နိုးလာခဲ့တာပါဒီတော့မှပဲဦးကောင်းကလည်းအင်ငိုက်နေရတာကနေအမှတ်မထင်ဆွဲလန်းစေကြောင်အိမ်မတ်မတ်နေမှန်တိသွားခဲ့ပါ ညာကတိတ်ဆိတ်ငြိမ်သက်နေပြီးတော့ခြေပြောလာတဲ့ကောင်းကင်ကြီးကလည်းအညိုရောင်တိမ်တွေကဖုံးလန်းထားပြီးတော့မလင်းတလင်းခြေဝင်လေးတွေကမှုံတိမှုံဝါရောင်မဲ့ရှိခဲ့ပါလေ။အဲ့ဒီအချိန်မှာပဲချောင်းရွာလေးရဲ့အပြင်ဘက်တာယိုးဆက်ပေါ်ကနေမဲမဲရိတ်တဲ့တံတစ်ခုကတွေရွေရွေနဲ့လာနေပါလေ။ဒီတုန်းမှပဲတိတ်ဆိတ်မှောင်မဲနေတဲ့ညလမ်းမှာတစ်ချောင်းမှာတော့မိန်းကလေးတစ်ယောက်ရဲ့ရှင်မောတံနဲ့အတူရွာရဲ့ခြံဝင်းလေးကခွေးရဲ့အူတန်းကဆူညံလာပြီးတော့ရှင်မောတံရဲ့ခွေးအူတန်းတွေကြောင့် ချောင်းအုံရောင်လေးကလှုပ်ရှားသက်ဝင်သွားပါလေအစမပြက်ပဲ၆ချောင်းမဲ့ဦးနေကြတဲ့ခွေးဥတန်တွေနဲ့အတူတလွင်လွင်ရှိမောတန်တွေကအူဝဲဆိုတဲ့မွေးကင်းစာကလေးငယ်တဦးရဲ့ဇူရစွာအောင်ကိုတန်ကလည်းညောင်ညံ့ကိုဖောက်ထွင်းလို့လာပြန်ခဲ့ပါလေခွေးဥတန်တွေရှိမောတန်တွေကလေးငိုတန်တွေကရောထွေးနေပြီးတော့ချောင်းအုံရောင်လမ်းပေါ်မှာသွေးပြက်ဖွယ်ကောင်းလာအောင်ပဲတစ်ချက်တစ်ချက်လွင့်မျောစီးနေပါ යි တချို့အိတ်မပြော်သေးတဲ့ခြံတွေအင်းဒီကညာနဲ့တကောင်ထိုးကြားတဲ့အဖြစ်အပျက်တွေကြောင့် အင်တေကပြင်းထန်ပေါက်တွေကိုမတိမတားဖွင့်ချကြပါလေ။တချို့အင်တွေကတော့ထိတ်လန့်တကြားခတ်တိုးတိုးရေရွတ်ပြီးတော့တကာတွေပြန်ပြီးတော့ပြေးလိုက်ပါလေ။သူ့ရဲ့တက်တဲ့မှာတော့အခုတကြိမ်ပဲမြင်တွေ့ရတာပါ။အဲ့ဒါကတော့ရော်လန်လန်းမတခြားမှာအနှဲယောင်ဝစ်စုံနဲ့လေပြေတဲမှာစံတွေဖြာလာလွှင့်ပြီးတော့တစုံတရာကိုပွိပိုက်ပြီးတွေွေွေရှောင်းလန်းနေတဲ့မကောင်းဆိုးဝါးအရေးမဲကြီးပါ။လေပြေအတက်မှာနောက်ကျောဘက်မှာဖြာလာကြီးလွှဲမြတ်နေတဲ့စံတွေကြောင့် မိမိသားတယောက်မှတိလဲရပါမိ့လူစင်စစ်တော့ဟောက်ဟန်မတူပါဘူးအမှန်တကယ်လူစင်စစ်ဖြစ်ရင်လေဒီလောက်အတိုင်းငယ်ထိလန့်၆၆ပဲကောင်းနေညအချိန်မတော်မှတော့ရွာလန်းထက်ကနေခွေးဥတန်နေတစုစုနေလမ်းလျှောက်ထက်မှမဟုတ်ပါဘူးရွာထဲမှာလည်းရပ်ပိုင်းလာပိုင်းမွေးဖွားတဲ့မိနစ်တဲ့ကလေးမိရလို့မရှိပါဘူးစပင်ဖားလာတဲ့အရေးတန်တဲ့အခြေကရွာလန်းမှာအတိုင်းအွယ်ွယ်ွယ်ရှင်မောအတန်ကြီးနဲ့တူတော့ရွာရဲ့နောက်ဖက်တုတ်တန်ဂုံဘက်ရှိရာကိုဥတီလျှောင်းလမ်းလိုသွားပါတယ် ဟေးရှေ့ကဘာလုပ်လဲကွာဟမ်ဟုတ်တယ်ကွာငွေထိန်တို့ကမှခုမှရေချင်ကြိုက်ပြီးပြန်လာတာကွာရော်ရဲ့နောက်ဆက်တာလန်ထိတ်ကအရေးအတဲ့ဏကုကအယံမူးနေတဲ့အတန်ဟင်းထွက်လာခဲ့ပါဘယ်ဒီတော့မှပဲရုတ်တရက်အရေးအတဲ့ဏမဲမဲကြီးနဲ့လင်းပေါ်နေတဲ့သပင်ဖလားကြီးကြောင့်ရေချင်လုံနေတဲ့ငွေထိန်လေးမျက်လုံးတွေကဇဝေဇဝါဖြစ်သွားပါတယ်သူတို့နဲ့မလန်မကန်းမှာရැနေတဲ့သပင်ဖလားနဲ့အရေးအတဲ့ဏကအကွဲကွဲရှိတဲ့ဏက မတူးမကြဲကြေ Ay, ာင်းလိ네ုက်ပါဟေးအေ so းမင ja ar ်းနေတယ်လေကွာဘာလုပ်လဲလို့ရှင်မောတန်နဲ့တူတော့ညင်းတံမှာထွက်လာတာကြောက်ငွေထိန်နဲ့တန်းကြောင်းလေးထိလန့်သွားပါလေစပင်ဖလားနဲ့အရေးတံနဲ့မျက်နှာကြီးကလည်းကြောက်ပေါ့မာရီလိုပဲအလွန်ကိုကြောက်စရာကောင်းလာပါရင်ဟေးအောင်တန်းကြောင်းပြေးကွာဟေးအောင်ငါလူမဟုတ်ဘူးကွာဟေးအောင်ကြောက်စရာကောင်းလာတဲ့ရှင်မောတန်ကြီးကညတကောင်ရန်ကိုဖောက်ထွက်လာတာကြောက်ရော်တဲ့ကခွေးလေး ဝိုင်းဥလို့ဆူညံစွာပေါ်ထွက်လာခဲ့ပါ යි ။စပင်းဖားလာနဲ့နန္နာဘာဝတယဲမကြီးကရွာရဲ့အနောက်ဘက်တင်တိုင်းကုန်းဘက်ကိုတွေယွေယွေနဲ့လှမ်းပြီးတော့အမောင်တို့ရဲ့နှាច់ိုင်းမှုတွေမှာကြောက်ွယ်လို့တွားပါ යි ။ငွေထင်းတဲ့တန်ချောင်းတို့နှစ်ယောက်ကမင်းညတို့ကညနဲ့တကောင်မှာတစ်ပတ်ရွာအရဲဆိုင်ကနေပြန်လာမှတော့ရွာလမ်းဘက်မှာစပင်းဖားလာနဲ့နန္နာဘာဝနဲ့တွေ့ဆုံတဲ့တဲ့ရင်းကမနဲ့မိုးလေးနဲ့အခါမှာတော့လူတိုင်းရဲ့ပဲဆက်ဖြောင်းကိုရောက်ရှိနေပါ යි ။မန့်ွေမြတ် ရှင်တို့ကိုငွေထိန်တို့အကြောင်းကြားပြီးပြီလားအမလီဘာလေးလိုက်ခင်ညာတော့ကငွေထိန်တို့တစီမနဲ့ထိတ်ထိုက်တို့ပြီးအချောက်ခင်ရတဲ့တဲ့လားကြာကြားပါတော့ကျုပ်ဖြစ်ကြတာနဲ့โจချဲနေโจချဲရင်ဒီနေ့ညာအိမ်တကားဆော့ဆော့ပိတ်အိတ်ပေါရှင်ကိုငွေထိန်တို့ဒီအချောက်ခင်ရတာမဟုတ်ဘူးအဲ့ဒီတည်းမှာရွာလန်းမော်စပင်းဖားလျာကြီးနဲ့ရှောက်နေတာရွာလေကမတ်ဝိုင်းမတန်းထီတို့ပါတဲ့အဲ့တိချမြင်လိုက်ရတာတဲ့ဒေါ်ဟင်ဟုတ်ဟုတ်လား โอ้မဟုတ်ဘဲကျောက်တူကညာပြောပါမလားရှင်အချိန်ကတကောင်ချက်တူနဲ့အချိန်ပဲတဲ့သူတို့ကိုယ်တိုင်တိုက်အံမြင်ရတာတဲ့မျက်စာငူတန်လဲကြားရတယ်တဲ့ကျောက်တန်နဲ့တကားပိတ်အဲ့ရောတဲ့ငွေထိန်တို့အချောက်ခင်ရတာသူတို့တွေတွေတွေ့ပြီးမှာပဲဒါကြောင့်လဲညာတို့ကျှော်ရဲမှာတညာလိုခွေးရီကဦးသဆိုးထိုးတယ်ရိ့ဆူညံနေတာကိုရှင့်အမလီကြောချမ်းเสียရှင်ျှော်ျှော်ရဲဒါဆိုမကောက်စွားဝင်တဲ့သဘောပေါ့လခင်ကမငွေမြောင်ကိုခေါင်းကြီးပြလိုက်ပြီးတော့ ကျော်ရဲရဲ့တဲ့မှာတော့ညနေတကောင်မှာခွေးဥချင်းငှက်ဆူထိုးတော်တွေကယွာမတန်းတာဆိုပြီးတော့အရှိပိုင်းကဗာကြီးသားတို့ကပြောပါလေသူတို့ရဲ့ယွာမှာတော့အရင်တုန်းကအခုလိုမဟုတ်ပါဘူးဒါပေမဲ့မနေညာကတော့ထူချာစမ်းချည်စွာပဲရော်လန်းမတချက်မှာသပင်ဖာလာချပြီးတော့မကောင်းဆိုးဝါးအန္တရာယ်အစီတံတစ်ခုကရှေခနေဖြစ်သွားတာကိုမြင်တွေ့လိုက်ရသူတွေရှိခဲ့ပါလေအဲ့ဒီတဲ့တင်ကတော့ကျော်ရဲကလူတိုင်းရဲ့ပဲဆက်ပြားမှာရောက်နေပါမျက်ငွေမြဟေးပါလေ သာဒါဆိုဒီနေ့ညလေသူတို့ရွာတွေကိုအဲ့တဆေမားနဲ့မှင်စာလေးတွေလာအောင်မပေါ့အမလီညเจ้าဘယ်လိုအိမ်အောင်မသိပါဘူးတော့အိမ်မလဲကိုတားကြီးကမရှိဘူး။အိုအီးနေမပြောနဲ့ငါတော်အရှင်စိုးညစာစားပြီးဆင်ရိုင်းတို့ချင်းတွားလေနေကြတော်ပြီးဒီညကစားပြီးညဖက်ဘသူအိမ်မမလဲတော့ဘူးတော်ချာစပင်းဖားရသရေမနဲ့တိုးနေမှဂျောင်းဦးတရွာလုံးကဒီเจ้าငိုပဲလူတိုင်းကပြောဆိုနေကြပြီးအထူးခြားဆုံးကတော့ လူတော်တော်များများကြားရတဲ့ရီပုံးတန်အကွဲကွဲကြီးနဲ့အတူတော့ကလေးပေါက်စားမွေးခါစားလေးရဲ့ငိုတမ်းပါဒါကြောင့်လဲတချို့ကရွာရဲ့နောက်ဖက်တင်းကျင်းကုန်းကတစီမားတဲ့တချို့ကတော့တောဆက်ကျကုန်းကြီးကမိစားတစီတဲ့အတီးဒီပဲကိုထင်းရောင်ကိုပြောနေပါလေဒါပေမဲ့တေရွာလုံးကတော့ညနေနေဝင်မိုးချုပ်တာနဲ့အလင်းပြောက်တော့မှကိုစိုးရင်ထိလန့်နေပြီးတော့ထူးခြားမှုတစ်ခုဖြစ်သွားပါ යි ချောင်းဦးရွာလေးမှာလည်းအရင်ညကအစာပြီးတော့သုံးညတတီအမှန်တကယ်ပဲ သပင်ဖာလာတည်ရဲမရဲ့ရီမောတန်တွေကလိငုံတန်တွေတရော်လုံးခွေးဥတဲ့တန်တွေငဆိုးထိုးတန်တွေကအန်အုံးဖွဲ့ပဲစက်တိုက်ကြုံတွေခဲ့ပိုင်ညာကတော့တစားနဲ့တစားအမှောင်ရင်စားပြူလာပြီးတော့ပဝင်းကြီးတစ်ခုလုံးကတိတ်ဆိတ်နေတဲ့ညာရဲ့အမှောင်ပပရဲ့အောင်းမှာတော့ညာပုံပွားကောင်ငယ်လေးတွေရဲ့စူးရှတဲ့အော်တန်လီပြေတိုက်တန်တွေကအတိုင်းသားကြားနေရပါတယ်တခါတလေတော့မြို့လေလမ်းမပေါ်ကခွေးလေခွေးလင်းတကောင်ရဲ့အူတန်ကလည်းတိုးတဲ့စွာနဲ့လီပြေနဲ့တူပြန်လွင့်လို့လာခဲ့ပါတယ် မျိုးစုံမှာကြတဲ့ကြမှာရှိတဲ့လမ်းမတစ်ခုပေါ်ကခြံဝင်းကျဲကြီးနဲ့အတူတော့အင်ကြီးတလုံးကမီးရောင်ရဲ့အောက်မှာတိတ်ဆိတ်ငြိမ်သက်နေပြီးတော့ထီးချန်စွာပဲတည်ရှိနေပါ යි အင်ကြီးကနှစ်ထပ်ဆင်ဝင်နဲ့ဆောင်မြိုင်အင်ကြီးဖြစ်ပြီးတော့အောက်ထပ်ကအလင်းရောင်ဖြူဖြူလေးကခြံဝင်းနဲ့ခြံကြီးတဲကိုဖိတ်စင်ရှန်ထွက်နေပြီးအင်ကြီးတလုံးကတော့ဘလို့တက်ရှိလူသားတစ်ယောက်မှမရှိသလိုပဲလှုပ်ရှားမှုကအေးမဲလို့ငြိမ်သက်နေခဲ့ပါ යි ဒါပေမဲ့အင်ကြီးရဲ့အောက်ထပ်နန်းရံထက်မှာရှိတဲ့ဂျီမာလာတဲ့ နယံကဲ့ရှိအောင်ရုံမနာရည်ကြီးစီက나이လက်တန်ကျွေလျားတန်တွေကတိတ်သိနေတဲ့အင်ကြီးကိုတော့တွန်းချင်းစော်နေအသက်ဝင်နေစေခဲ့ပါ යි 나이လက်တန်ကျွေလျားတန်ကတစ်ချက်တစ်ချက်တွန်းချင်းစော်ထပ်ပေါ်လာပြီးကြီးမားလာတဲ့မဟာမြိုင်အင်င်းးမှာရှိတဲ့ဘလို့တက်ရှိထင်ချာလူသားတစ်ယောက်မှရှိမနေခဲ့တာမဟုတ်ပါဘူးအင်ကြီးရဲ့အေကန်းတောင်ဆိုပါစတိပေါ်မှာတော့လူသားတစ်ယောက်ရှိနေပါတယ်သူကဆိုပါထက်မှာတိတ်သိငိမ်တက်ဆိုဟာရှိနေတာကြောင့်အင်ကြီးထဲမှာလူမရှိဘူးလို့ထင်မိတာပါ သူကနှကံပြောင်းမှတည်ထားတဲ့ဖံခွက်သေးကပြင်းယောင်ကြီးတွေကိုတဟုံတို့မောချလိုက်ပြီးတော့ဖံခွက်လတ်လတ်လေးကိုရှေ့မှရှိတဲ့သပွဲဘောက်ကိုပြန်ချလိုက်ပါလေအခုတစ်ခွန်းနဲ့ဆိုရင်တော့တူတောင်းနေတာဘဏခွက်ရှိနေမှသူကိုယ်သူမသိတော့ပါဘူးညနေနေဝင်ချိန်မောင်ရင်ပြပြအချိန်လောက်ကဆက်ပြီးတော့အင်ကြီးရဲ့အေကန်တောက်မှာသူတယောက်တည်းအရက်ထိုင်ပြီးတောင့်နေခဲ့တာပါအတော်လေးငူးရိပ်ကြီးဝင်နေခဲ့ပါပြီအရက်ကသာတောင့်နေခဲ့ပြီမေးသူ့ရဲ့စူးရှပြီး အရောင်ထွက်နေတဲ့လို့ထင်မရတဲ့မျက်ဝန်းချင်းချင်းတဆုံးကတော့အင်ကြီးရဲ့စိတ်ပိတ်ထားတဲ့ဘာကြတကားရဲ့အပြင်တည့်တဲကိုပဲစူးစိုက်ကြည့်နေခဲ့ပါ යි ။အဲ့ဒီအချိန်မှာပဲနယံထက်မှရှိတဲ့တိုင်ကဲ့နာရီစီကနေအချက်ပေးသံဆက်နေချက်ကကျေလောင်စွာနဲ့ထွက်ပေါ်လာခဲ့ပါ යි ။ဒီချိန်မှာတော့ချံဝါပတ်စီကနေဝေကနေဖြာလင်းသွားတဲ့ကာမီးအောင်တစ်ခုနဲ့အတူတော့ချန်နေကိုမောင်းဝင်လာတဲ့ဂါတန်လေးကသူ့နာထဲမှာကြားလိုက်ပါလေ။ခနာကူကဆက်ကနေလှုပ်ရှားသွားပြီး မြဝင်းစုံကလည်းပိုပြီးတော့သူ့ရဲ့လက်ပါသွားပါလေသူလည်းဖန်ခွက်လေးတိတ်ကိုအရက်ကိုထက်ပြီးတော့ထဲလိုက်ပြန်ပါလေဒီနောက်မှာတော့ကြိုက်တယ်မောချလိုက်ပြန်ပါလေသူ့ရဲ့နှားတဲ့မှာတော့စင်ဝင်အောက်ကကားရက်တန်တွေ၊ရီမောနှုတ်ဆက်တန်တွေဒီနောက်မှာတော့ကားပြန်လေထွက်ခွာသွားတဲ့တန်တွေကစူဆိုင်နှာထောင်နေမိပါလေကားဆက်တန်ဝေးသွားတဲ့အခါမှာတော့အေကန်းတော့ဆိုပါထက်ကထားရက်လိုက်ပြီးအဲ့ဒီအချိန်မှပဲဆေးပိတ်ထားတဲ့ပါးကြတကားကိုဖြီးပြီးတော့လှန်ဝင်လာတဲ့မိမချော်လေးတယောက်ပါ မင်းမ <ā> ချေ Good ာလေးကငရွေနှုပြိုလာပါပြီ။သူမရဲ့တကူလုံးကခေဆန်လုံးနဲ့အလှပါရင်းနဲ့ချိန်မုံထားပြီးတော့တမင်ပြို့မလေးတကောင်လိုပဲတော်လက်စွာနဲ့အခင်းလေးကိုဝင်လာပါ යි ။ဧကင်းလေးကိုျောက်တော့သူမရဲ့ခြေလန်းစုံကတုံငနေဖြစ်သွားပြီးဒတင်းကလေးများမင်းမချောလေးကသူမရဲ့မျက်နာထက်မှလှစ်ခနေအပြုံးမလေးတပွင့်ဖူးွင့်သွားပြီးတော့နှင်းစီတွေကြောက်ရွံ့နေပြီးဖူး휘နေတဲ့နှကန်းပြားစီကအကူကြီးကမအိတ်သေးပဲကိုဘဲကျဉ်ရှိနေပြီလေစုံ။အိုး အကွန်ကြီးကလည်းဘဲချေရှိသေးလို့လေခုမှစနေနာရီထိုးခါစားပဲရှိသေးတဲ့အောဆာဘာကွာဘာပြောတယ်မေမချောင်းလေးစီကမကြီးတတိယဂျီစံတဲ့အတူပဲပြန်ပြီးတော့ဖြိလိုက်တဲ့အတန်းကြောင့်ဦးနိုင်မင်းရဲ့ရှင်နှဲမှာတစ်ချိန်လုံးမြိုသိငအောင်းကြီးချရတဲ့ဒေါသကြီးကမိတောင်လိုပဲပေါက်ကွဲထွက်သွားပါတယ်သူ့ရဲ့လက်ထဲမှာရှိတဲ့ဖန်ခွက်လေးအရှိန်နဲ့ပြည့်ထွက်သွားပြီးတော့နာယံကိုထိမှန်ပြီးခွန်ကနေကျကွဲသွားပါတယ်သူ့ရဲ့တင်းငယ်ချင်းမြောင်းနဲ့မျက်ဝန်းစုံက จาย้ายตกาโลเวซูเยโลลาแกบานิคุมีเบยอะเปียนลาเลโซทีฉิงขาเมียวกะเม็งกาวเตี่ยวอเปียนถั่วเลเป่บิร่อเปียนลาเดอะฉีมะหอพูวะพาเลอกูย่ะซ้วงอะเป็ดเปียวเนียหลาเอมิ้นโยเปียวเนียมิ้นมาตาเตี่ยวเนตมีเนี่ยวนาวเม็งหยอกจางาฉีเตี้เดซูรากอโยตะรีหยาดิเยหลาแฮงาเม็งโส่องจีเนียจาบิหนอโอจม้าซิวายเค้ซะเนตอซั้นมีซงซับบิยอหมะเปียวเนียร่อ ဦးနိုင်မင်း씨ကပြင်းထန်တဲ့လေတံတွေကြောင့်ဇွန်သက်အောင်တယောက်နှခမ်းလေးကိုမတိမတာပဲတွန့်ခွေလိုက်ပြီးတော့မေပြုံးလေးပြုံးလိုက်မိပါလေ။ဒီအမူအရာကပဲဦးနိုင်မင်းရဲ့ရင်ဘတ်ထက်ကယုံကြွားနေတဲ့ဒေါသမီးတွေကိုလေပင့်ပေးလိုက်သလိုပါ။စီဘာကြီးဟုတ်လား။နေစမ်းမောင်ကမင်းကစီဘာကြီးတွေဘာတွေပြောရအောင်။ငါကမင်းကိုမဆားရမတောက်ရတင်းငွေအောင်များချားနေလို့လားဟမ်။မင်းကိုရှင်ငွေကြေးနဲ့လားလက်ဝဲလက်စားအပြည့်နဲ့ငွေလေ၃ညနိုင်၃ရောင်ပေးနေတာပါလေ။ မင်းစည်းပွားရှာရတော့ငါလူညံ့မဟုတ်ဘူးကွာမင်းအလေလိုက်ချင်တိုင်းတိုက်ခဲ့ပြမအကိုကြီးစွုံអဲ့လိုမပြောပါနဲ့ហ៊ុនណៃមင်းရဲ့សក្កាចောင်း zolnat អងការអស្័យကိုឡេឌីនេអធូចខាញ់ရទលូវពេលတិសិសិដ្ឋណាជីទွားរេពုံ ਨੇ ပြែញរឡៃបាអីលុំပြောနေဟုတ်လားង៉ាអីហិសកាគូပြောពុឆេងសានិតាចាពីកွာគេခုណាមင်းអូនកានេလိုက်បូឡាបែះកောင်លេអូថា ዞ មទឹកស្រីបាអូ မင် sea, on on းရ e ဲ့မဲဆွေကလေလင်ယောက် जा ငုတ်တို့ကြီးရှိနေတဲ့မိမတယောက်ကိုအခုလိုပဲညာကြီးချိန်မတော်လိုက်ပို့ပြီးတော့ပြန်နေတယ်ပေါ့အကူကြီးစိုးဘယ်လိုပြောလိုက်တာလဲမင်းကြတဲ့အချိန်မလေးကွာအကူကြီးကဒါစိုးအထင်သေးရပဲစိုးပြောပြီးပြီးစိုးအလုပ်ထဲမှာနောက်ကျနေလို့ကိုလှမင်းထက်ကကားနဲ့ပြန်လိုက်ပို့တာကိုကြီးမကျေနဲ့လည်းနေကိုလှမင်းထက်ကတော့မစော်ကားပါနဲ့ဘာကွာမင်းကမင်းကောင်ကိုထီတော့နာနေပေါ့ဒီမှာစော်ကားမခံရအောင်မင်းတို့က လူကြီးကလူကြီးလိုမှမနေတာကွာပေါက်လို့ပဲစားကလေးကလေးသွားချင်ရသွားလာချင်ရလားမင်းကိုဘယ်သူကစီဝါရှာခိုင်းနေလို့လဲဟမ်အေးငါဒီနေ့မင်းဆိုင်ကို၄နာရီတည်းကရောက်ခဲ့တယ်ကွာမင်းမရှိဘူးမင်းအရင်ကောင်နဲ့ဆိုင်ကြီးကနေထွက်သွားပြီးတော့ဘယ်စားတော့ဆိုင်မှာအချိန်ဖြုံးပြီးချိန်နူးနေတာကစငါပြောပြရမလားဟမ်ပြောင်းရင်လေဦးနိုင်မင်းရဲ့ဒေါသသွေးတွေကဆူပွက်လာပြီးလက်ထဲကဖန်ခွက်ကိုနှမ်းရံကိုပြစ်ပေါက်လိုက်ပြန်ပါလေ သားจมอลึกไอ้ซ่าเนี่ยจมเพิ่นมาปะตูเนี่ยสกาเปียวๆရှင်มยุงแล้วไม่ตัดနိုင်มุไม่ยุงมุก่บะลောက်ที่ไม่ยุงแล้วสื่อหกุเม้มไม้เท้ก่าโกวินซองอ่ะง่าตุยตามาห่อเหยลาโหลทิเนရှင်ရှင်บาลောက်ฉินเลซุนแนอองก่าอูไหนเมยနှုတ်ก่าရှင်ลีได้สกาฤจองอะตาฤก่าดิสะสะตองနေบีอูไหนเมยမျက်နှာကိုจี้ပြီးတ <laughs> ော <laughs> ့ရှင်ရှင်จมရှင်เนี่ยบ่ปองတော့อูกัวเมเฮ้จ่ายเด ငါကလေနောက်ထက်ဂျိုထက်ပေါ့မခံနိုင်ဘူးကွမနဲ့ပြန်မင်းရဲ့ရှိနေခေါလူချင်းတော့အကုန်ယူသွားငါကတော့အချစ်ကြီးတယ်အမျက်လည်းကြီးတယ်ကွစွန်တက်အောင်တယောက်ကနှခမ်းလေးကိုပြတ်တော်လို့မတဲ까요ပြီးတော့အခန်းထဲကနေချာခနေပဲလှည့်ထွက်သွားပါလေဦးနိုင်မင်းကတောက်လဆရက်ပလင်းကိုဒေါသအရှိနဲ့မကုံသေးတဲ့ဟန်နဲ့မျက်ရင်စီကိုပြစ်ပေါက်လိုက်ပါလေအမောင်ကတော့တဖြည်းဖြည်းပို့ပြီးတော့နဆိုင်လို့လာခဲ့ပါလေဟုတ်ရဲ့ပါဗျာဒီနေ့မှပြည်သက်တွေနားဆိုင်ခဲ့ရတဲ့ဇလန်းလေးကတော့ ဆိ filho, ုင်တူမော်ရေးဂရီရေးသားထားတဲ့ဘန်နဲပွင့်ရဲ့လိပ်ပြာခြေတံပထမပိုင်းကို拿တင်ခဲ့ရတာပါဆက်လက်ပြီးတော့လည်းအပိုင်းနှစ်ကိုတင်ဆက်ပေးဦးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာဆက်လက်ဆောင်မြော်拿တင်အပ်ပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်희ချမ်းသာခြင်းကိုယ်희ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စီဘာနဲ့လာပါများဒီရေလားတိုးတက်ကြပါစေဗျာ